ကျွန်တော်နိုင်ငံသားတွေမှာတော့ဒေါ်လာတွေလွတ်လပ်စွာပထုတ်ဖြစ်ရှိပါတယ်။အဲ့ဒါကိုအကြမ်းဖက်ထုတ်ခင်းတာမျိုးနဲ့ဖြည့်ဆင်းလို့မရဘူး။လော့ကဒေါင်းကိစ္စကိုနိုင်ကြပါပဲလေ။ငင်းညာစွာဆန္ဒပြနေတဲ့တန်ခါတွေကိုမနဲ့သုံးနိုင်တော့ပေါ့။အများစုအိတ်နေတဲ့အချိန်အဲ့ရမျိုးမှာဖြုတ်ခွင်းနဲ့ဖြုတ်ခွင်းနဲ့ဆိုတဲ့နေရာမှာသုံးဆွဲတဲ့လက်နဲ့တွေကညားစွာမိကွန်းထုတ်စရာအရင်ပွားစရာကန့်ကွက်စရာတွေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အဲ့ဒါအတွက်လည်းစုံစမ်းကော်မရှင်ဖွဲ့ပြီးတော့အလုပ်လုပ်ကြတော့မှဖြစ်တဲ့အတွက်အဲ့ဒီကော်မရှင်ကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်ကြပါလိမ့်မယ်။အဲ့တော့ကော်မရှင်ထဲမှာမပါတိတိုင်အောင်ကော်မရှင်အပြင်ကနေပြီးတော့တကယ်ဖြစ်ရမှန်တယ်ကိုဝိုင်းခေါ်ထုတ်ပြီးတော့ပို့ပေးတာမျိုးနောက်ပြီးတော့ဒီမှာဟိုဆက်လက်ပြီးတော့ပေါ့ကျွန်တော်တို့ရဲ့ဒီမိုကရေစီသွားတဲ့လမ်းကြောင်းကိုလည်းပြတ်မသွားအောင်မလှည့်သွားအောင်ဝိုင်းခိမှုလည်းလိုတယ်အဖက်ကလည်းမတရားမှုတွေအတွက်ကြတော့ကျွန်တော်တို့မှတောင်းဆိုခွင့်တွေလည်းရှိရမယ်။အားလုံးကိုညအောင်ကျွန်တော်တို့တတိကြီးကြီးနဲ့